ကျမနာမည်ကထူးထန်းတဲ့ဖြစ်ပါတယ်။သူကတော့စကြီးတာဖြစ်ပါတယ်။တမီးကိုအတော်တိတိတိထိုက်တဲ့အရာတစ်ခုကိုတမီးကိုပြောပြစရာရှိရနော်။ဟုတ်ကဲ့။တမီးဖျားတာတို့အတုတ်ခွေမိတာတို့မဖြစ်ချင်ဘူးမဟုတ်လား။ဟုတ်ကဲ့။နောက်ပြီးတော့တမီးစီကနေဒီစစ်တခြားလူကိုလည်းပူဆက်စီချင်ဘူးမဟုတ်လား။ဟုတ်ကဲ့။အဲ့ဒီတော့နော်တမီးချောင်းဆိုးတဲ့အချိန်မှာလက်ကိုကာပြီးဆူရမယ်နော်။ဒီလိုတော့ပြီးတော့เนาะလက်ကိုလည်းမကြခဏဆက်တန်းနဲ့ဆေးရမယ်เนาะအကလေးဒီမိဖြားရတဲ့ဆိုလို့ရှိရင်အိမ်မှာပဲနေเนาะအဲ့ဒီပြင်ကြီးစီမှာတစ်ဖြစ်လူကြားထဲမှာတစ်ဖြစ်ရှောင်းနေပါနဲ့เนาะဟုတ်ကဲ့နောက်ပြီးတော့เนาะနေ့စီတုတ်ခွေကွေစီကိုထိုးရမယ်เนาะနိုင်ရနိုင်ရပါမယ်